Eastern Economic Forum မှာတွေ့ဆုံခွင့်ရခဲ့တာအစစ်ကောင်စီအတွက်တန်တမန်ရေးရရအမျက်ထွက်တယ်လို့ကျွန်တော်တို့ပြောလို့ရပါတယ်ဒါပေမဲ့ကျွန်တော်တို့သုံးသပ်စရာတွေအများကြီးရှိတယ်เนาะဒါကြောင့်လဲဆိုတော့အထူးကြံနေတယ်လို့ပြောရကျွန်တော်တို့စစ်ကောင်စီကဒီ UMR ဗီရိုအနာကိုဂိုင်ထားတဲ့ရုရှားလိုတချိန်ကကမ္ဘာအင်အားကြီးနိုင်ငံတိုင်းငံကိုချဉ်းကပ်ရတာအောက်ကနေဝင်ရတာကလိုင်းစတိတ်တစ်ခုအဖြစ်နဲ့လောက်ရတာအဆန်းတော်မဟုတ်ဘူးသူကလက်ရှိအခြေအနေကိုပြနေရလို့ကျွန်တော်တို့သုံးသပ်လို့ရပါတယ်နောက်တစ်ခုကျွန်တော်သိဖို့လိုတာအခုတွေ့ဆုံခွင့်ရဂျီဂျူဂျီလို့ခေါ်တဲ့အစိုးရအခြေအနေတွေ့ဆုံခွင့်ရအကောင်ကြီးပိုင်းသတင်းဖြစ်နေတာကိုကျွန်တော်တွေ
ကျွန်တော်တို့တွေ့ရတာပေါ့နော်ဒီနေ့မှာကျွန်တော်တို့တခုသတိမမေ့ဖို့လိုတာမြန်မာနိုင်ငံမှာကျင့်သုံးနေတဲ့မြန်မာနိုင်ငံခြားရေးမူဝါဒဆိုတာကျွန်တော်တို့ရှိပါတယ်အဲ့ဒါကတော့ ရုရှားအကူပစိယိုးဘဝရောက်သွားတာကိုကျွန်တော်တို့တွေ့ရတယ်ပြန်ကြည့်မယ်ဆိုရင်ယူကရိန်းကိုချူကျော်တဲ့စစ်ပွဲကလေးကမြန်မာစစ်ကောင်စီကရုရှားရဲ့ချူကျော်စစ်ကိုအပြေအဝါထောက်ခံခဲ့တာကိုတွေ့ရတယ်အဲ့ဒီအချိန်မှတည်းကကျွန်တော်တို့ရဲ့နိုင်ငံခြားရေးမူဝါဒပေါ်လစီကပြောင်းလဲသွားပြီဒီနေ့ဒီအချိန်မှာဟိုရုရှားဘက်ကမြန်မာစစ်ကောင်စီကပြတ်ပြတ်သားသားဖိအက်ကပ်ရက်တည်တာကိုကျွန်တော်တွေ
တကယ်တော့ဒီနေ့2021 2022ကိုပြန်ကြည့်မယ်ဆိုရင်ကမ္ဘာမှာစီးပွားရေးအင်အားအကြီးဆုံးနိုင်ငံကနိုင်ငံတွေနိုင်ငံပေါင်း20လောက်ထဲမှာထိပ်ဆုံးနိုင်ငံတဲ့နိုင်ငံကတော့တရုတ်နဲ့အမေရိကန်ပဲဖြစ်တာကိုကျွန်တော်တွေ့ရတယ်။အဲ့နောက်မှာမှဂျာမနီရှိတယ်၊ဂျပန်ရှိတယ်၊တောင်ကိုရီးယားရှိတယ်၊အိန္ဒိယရှိတယ်။အဲ့ထဲမှာမှရုရှားနိုင်ငံကအထူးသဖြင့်ယူကရိန်းကိုကျူးကျော်ပြီးတဲ့နောက်ပိုင်းမှာတော့ရုရှားနိုင်ငံနံပါတ်7အဆင့်ထိကိုရော့ချသွားတာကိုကျွန်တော်တွေ့ရမှာဖြစ်ပါတယ်။အခုလိုဆက်ဆံရေးအခြေအနေတွေကြောင့်ပေါ့လေဒီရုရှားစီကနေပြီးတော့မြန်မာအနေနဲ့လားဒီစစ်ရေးနိုင်ငံရေးစီးပွားရေးအရာအခုအညီတွေရရှိနိုင်မယ်လို့များယူဆလားပြီးတော့ဒီရုရှားအနေနဲ့ကရောမြန်မာကိုရေရှည်မိတ်ဖက်နိုင်ငံအဖြစ်ဒီဆက်ဆံနေတာလားဒါမှမဟုတ်သူ့ပွဲကိုတက်လာတဲ့အတွက်ကြောင့်ရေတူဆက်ဆံရေးတစ်ခုကိုပဲလှုပ်တလားပေါ့လေဒါနဲ့ပတ်သက်ပြီးလဲသုံးသပ်ပေးပါအောင်ကောင်းသောအဲ့တော့ကျွန်တော်တို့သိရမှာကကျွန်တော်တို့နောက်နှစ်မှာဆိုရင်ရုရှားနဲ့မြန်မာရဲ့တန်တမန်ရေးဆက်ဆံမှုတည်ထောင်ခဲ့တာ85နှစ်ပြည့်ခဲ့ပြီဒါပေမဲ့အခုကျွန်တော်တို့ပြောနေတဲ့တွေးဆမှုဟာ G2G လို့ပြောလို့ရတဲ့ government to government အစိုးရချင်းတွေးဆတာမဟုတ်ဘဲနဲ့ဒီ foreign အခုမှတွေးဆခဲ့တယ်ဆိုတာသတိပြုမိဖို့ကျွန်တော်လုပ်တယ်နံပါတ်1ကကျွန်တော်ပြောချင်တာကတော့ရုရှားရောမြန်မာရောဒီနေ့စိန်ခေါ်မှုတွေအများကြီးကိုကြုံတွေ့နေရတာဖြစ်တယ်မြန်မာအထီးကျန်နေတဲ့အနောက်နိုင်ငံတွေရဲ့ sanction ကိုခံနေရတဲ့နိုင်ငံပိတ်ဆို့မှုတွေခံနေရတာဖြစ်တယ်ရုရှားကလည်းအလားတူပဲ Ukraine စစ်ပွဲ Ukraine ကျူးကျော်မှုနောက်ပိုင်းမှာဆိုရင်အနောက်ကမ္ဘာရဲ့ပိတ်ဆို့မှုတန်းကိုအထီးကျန်ခံနေရတဲ့အချိန်ဖြစ်တယ်နိုင်ငံစလုံးကအနုလက္ခဏာတွေကိုရင်ဆိုင်နေရတဲ့အချိန်ပဲဖြစ်တယ်ဒါဆိုရင်လွန်ခဲ့တဲ့လကကျွန်တော်တို့ဒီရုရှားနိုင်ငံရဲ့ဝန်ကြီးစာကိလက်ဗရော့ကမြန်မာနိုင်ငံကိုခဏနေဝက်ခီးစင်လာခဲ့တာတွေ့ရတယ်အဲ့ခီးစင်ပြီးရင်သူအာဆီယံစီဝေးသွားခဲ့တာကျွန်တော်တွေ့ရတယ်ပေါ့နော်ဆိုတော့ဒီခီးစင်ပြန်ကြည့်မယ်ဆိုထူးခြားတယ်လို့ကျွန်တော်ပြောလို့ရတယ်ဘာကြောင့်လဲဆိုတော့6နှစ်အတွင်းမှာရုရှားနိုင်ငံရဲ့ဝန်ကြီးပထမဆုံးမြန်မာနိုင်ငံခီးစင်ဖြစ်တယ်6နှစ်အတွင်းမှာပထမဆုံးလာတာဖြစ်တယ်တဘောကတော့ရုရှားကမြန်မာကိုအရေးတယူပြုတ်တဲ့အရေးကြီးတဲ့မဟာဗျူဟာရအရေးကြီးတဲ့နိုင်ငံတစ်နိုင်ငံထဲမှာထည့်ထားခြင်းမရှိဘူးဆိုတော့အချက်ပဲဖြစ်ပါတယ်ဒါပေမဲ့ယူကရိန်းစစ်ပွဲနောက်ပိုင်းမှာတော့ရုရှားရဲ့လေတံပြောင်းလာတယ်သူ့ရဲ့ချင်းကတ်တဲ့ပုံစံပြောင်းလာတာကိုကျွန်တော်တွေ့ရမှာဖြစ်တယ်အာဆီယံအစည်းအဝေးကိုနှစ်နှစ်တိုင်တိုင်ညင်းပယ်ခံရတဲ့အဖိတ်မခံရတဲ့အာစစ်ကောင်စီကလည်းအဲ့အချိန်မှာရေငန်းတုံးရေတွင်နဲ့ကြတယ်လို့မျိုးဟလာဒီရုရှားနိုင်ငံရဲ့ဝန်ကြီးကိုကြိုဆိုခဲ့တယ်အဲဝမ်မန်နန္ဒာကြိုဆိုခဲ့တာတွေ့ရတယ်အဲဘာလို့တွေ့တယ်လဲဆိုတော့အရင်တော့ကျွန်တော်သုံးသက်ခဲ့ရတယ်ပြန်ပြီးပြင်ရမယ်ဆိုတော့ကျွန်တော်တွေ့ရတယ်။ဘာကြောင့်လဲဆိုတော့အရင်တော့ရုရှားမြန်မာဆက်ဆံရေးကိုချိတဲ့အခါတိုင်းမှာကျွန်တော်တို့ကစစ်တပ်ချင်းချင်းဆက်ဆံရေးရုရှားဘက်ကနေလက်နက်တွေဝယ်ဖို့ထရိနင်းလုပ်ဖို့တန်းနှံယူဖို့ဆိုတဲ့ဟာတွေကိုပဲကျွန်တော်သုံးသက်ခဲ့တာမျိုးကျွန်တော်တွေ့ရတယ်။ဒါပေမဲ့
ရုရှားနိုင်ငံညာကိုကြီးခီးစင်နောက်ပိုင်းမှာဆိုရင်တော့ကျွန်တော်တို့တွေ့တာဒီထက်ပိုပြီးချေပြန်းတဲ့ဆက်ဆံရေးကိုတိဆောက်ဖို့နိုင်ငံလုံးကကြိုးစားလာတာကိုကျွန်တော်တွေ့ရမှာဖြစ်ပါတယ်မြန်မာကရုရှားစီကနေလက်လီလက်ကလက်နက်ဝယ်တဲ့နိုင်ငံတစ်ခုအစ်စင်နေမဟုတ်တော့ပဲတခြားကိစ္စတွေပေါ့တခြားဧရိယာတွေပေါ့ထည့်သွင်းစဉ်းစားလာတယ်ရုရှားဘက်ကလည်းစဉ်းစားလာတယ်ဆိုတော့တွေ့ရမှာဖြစ်
Banlongan, they ban and Nibinya, nuclear case up. Now, some way so in the dinner, Pianjai, Puboy Gisari, Pietorus Gisari, Yinibunam Gisari, Le Pavona, you know, Triama, Pimar. Raguna Kucho, come, make a little bit, the guardian to get a trim, a pinna, lam, a pinna, in Labono. Arari, you are a general tenet, General Miai Song Chiam, Pajan Lesro, Tamra Pudding, Guran, Piodwara, Mane, Rashaja, Mashire. ซีวายกงตวยเสร็จสรรพ์หมดอเนงเนี่ยပဲရှိတယ်ဆိုတော့သူကထုတ်ဖော်ပြောကြားသွားတယ်တမရပူတင်ကိုရိုင်းအားလည်းအဲ့ဒီကျွမ်းအေလို့ခေါ်တယ်မေကုန်းနဲ့အဖြေကဏ္ဍမှာဆိုရင်လဲဒီ ဒီစစ်ကောင်စီဥက္ကဋ္ဌပြန်ပြေတာသူကဒါတွေနဲ့ပတ်သက်ပြီးတော့ဥပဒေယင်းနှုံနံဥပဒေတွေကဘလို့အကာအကွယ်ပေးမယ်ဆိုတာမျိုးသူကဖြေသွားနိုင်တာမျိုးကျွန်တော်တို့မတွေ့ရအောင်ဆိုတော့ဒီလိုမေကွန်းနေမေးတဲ့အချိန်မှာပဲမြန်မာနိုင်ငံမှာဟာလာယင်းနှုံနံမှုတွေထူးသဖြင့် တယ်လို့မျိုးဒီဒီတရင်တွေကိုတိနေတဲ့အာအင်ဗက်စတာတွေနိုင်ငံခြားကယင်းနှုံနံမဲ့ဆိုရင်ရုရှားပါဝင်နေရဟောတကယ်ရောမြန်မာနိုင်ငံကိုလာမလာဆိုတာကကျွန်တော်ထင်တယ်အဲ့ဒါမေကွန်းထုတ်မယ်လို့ကျွန်တော်ထင်တယ်ဆိုတော့ဒါပေမဲ့ကျွန်တော်နားလိုက်ထားဖို့လိုတာကယူကရိန်းစစ်ပွဲကျူးကျော်ပြီးနောက်ပိုင်းမှာတော့ရုရှားကအရှိတောင်အရှနိုင်ငံတွေကိုကြီးတဲ့ခါမှာမြန်မာပါဝင် ဒီနိုင်ငံငယ်ရေးစီးရနေပြီသူတို့ပူးအောင်မှုတွေကုန်သွင်းမှုတွေလုပ်ချင်တယ်သူတို့ရဲ့ရိုင်နေနေတဲ့စီးပွားရေးကိုပြန်ပြီးတော့တက်မှတ်ဖို့စူးစမ်းနေတယ်ဆိုတာကိုကျွန်တော်နားလည်ဖို့လိုမယ်လို့ကျွန်တော်ထင်ပါတယ်